မင်္ဂလာပါခုသင်ခန်းစာမှာတော့ကျွန်တော်တို့ driver သွင်းတဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ် driver သွင်းတယ်ဆိုတာကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့ USB ကြိုးထိုးလိုက်တဲ့အချိန်မှာကွန်ပျူတာနဲ့ဖုန်းနဲ့နှစ်ခုသိနေဖို့အတွက်ဒီ driver တွေကိုသွင်းပေးရပါတယ် driver ကိုသွင်းဖို့အတွက်ပထမဆုံးကျွန်တော်တို့ software လေးတွေကိုအရင်တောင်းရပါမယ်ကျွန်တော်တို့ link မှာတင်ပေးထားပါတယ်အဲ့ software လေးနှစ်ခုကို down ပြီးသွားလို့ရှိရင်ဒီလိုမျိုးလေးရလာပါလိမ့်မယ်ဒီနှစ်ခုကိုသွင်းလိုက်လို့ရှိရင်ဒါဖုန်းတော်တော်များများရဲ့ driver တွေပါအကုန်ဒီပါကိုသိပါလိမ့်မယ်ကျွန်တော်တို့ driver သွင်းတဲ့နေရာမှာ Windows 10ဆိုလို့ရှိရင် Windows 7ဆိုရင်ဒီအရင်ရိုးတန်းနဲ့နှစ်ချက်နှိပ်ပြီးတော့ click နှိပ်ပြီးတော့ install လုပ်သွားရုံနဲ့အဆင်ပြေပါတယ်ဒါပေမဲ့ Windows 10မှာဆိုရင်တော့ driver signature enforcement ဆိုပြီးတော့ပိတ်ပေးရပါတယ်အဲ့လိုပိတ်ဖို့အတွက်ပထမဆုံးဒီ Windows logo လေးကိုနှိပ်လိုက်ပါနှိပ်ပြီးသွားလို့ရှိရင် power ကိုနှိပ်ပါနှိပ်ပြီးသွားလို့ရှိရင်ဒီမှာ shutdown ရယ် restart ရယ်ဆိုတာတွေ့ပါလိမ့်မယ်အဲ့မှာ restart clock ကိုနှိပ်ပြရပါမယ် restart clock ကိုနှိပ်တဲ့နေရာမှာကျွန်တော်တို့ keyboard ပေါ်က8ကိုဖိပြီးတော့ restart ဆိုပြီးတော့နှိပ်ပြရပါမယ်8ကိုဖိ restart ကိုနှိပ်ပြီးသွားလို့ရှိရင်သူက restart ဖြစ်သွားပါလိမ့်မယ်ခဏလေးစောင့်ပေးပါပြီးသွားရင်ဒီမှာသူက troubleshoot ဆိုပြီးတော့တွေ့ပါလိမ့်မယ်အပေါ်မှာ exit and continue to Windows 10ဆိုတာရယ် troubleshoot က turn off your PC ရယ်ဒီမှာ troubleshoot ဆိုတဲ့အလဲဟာကိုရွေးပြရပါမယ်ရွေးပြီးသွားလို့ရှိရင်ဒီမှာအောက်ကမှာ advanced option ဆိုတာတွေ့ပါလိမ့်မယ်အဲ့ဒါကိုနှိပ်ပေးပါနှိပ်ပြီးသွားလို့ရှိရင်ဒီမှာ start setting ဆိုပြီးတော့အလဲကောင်ကဟာကိုနှိပ်ပြရပါမယ်ဒုတိယအကြောင်းကပါ start setting ဆိုပြီးတော့နှိပ်ပေးလိုက်ပါနှိပ်ပြီးသွားလို့ရှိရင်ဒီမှာသူက restart ဆိုပြီးတော့တောင်းပါတယ် restart ကိုနှိပ်ပေးပါreset နှိပ်ပြီးသွားရင် Windows ပြန်တက်လာတာကိုခဏစောင့်ပေးရပါမယ်ဒါဆိုလို့ရှိရင်ဒီမှာနံပါတ်တွေရေးထားပါတယ်ဒီမှာနံပါတ်9ကိုကြည့်လိုက်ပါနံပါတ်9မှာ disable driver signature enforcement ဆိုတာလေးပါပါတယ်အဲ့ဒါနံပါတ်9ကိုရွေးပေးရပါမယ်နံပါတ်9ကိုနှိပ်ဖို့အတွက်ကျွန်တော်တို့ဒီတိုင်းနှိပ်လို့မရပါဘူး keyboard ပေါ်က F7 ခလုံးနဲ့နှိပ်ရပါမယ် F7 ခလုံးကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ဒါ Windows ပြန်တက်လာပါပြီအဲ့ဒါ driver signature enforcement ကို on ပြီးသားဖြစ်သွားပါပြီအဲ့ဒါကို on ပြီးသွားမှာကျွန်တော်တို့အဲ့ driver တွေကိုကျွန်တော်တို့သွင်းလို့ရမှာဖြစ်ပါတယ်ပြီးသွားရင်ကျွန်တော်ဦးနောက်မှာဒေါင်းထားတဲ့ software နှစ်ခုကိုတွင်းပေးရပါမယ်ဒီမှာပထမဆုံးတစ်ခုအရင်သွင်းပါမယ်နှစ်ချက်နှိပ်ပြီးတော့ yes ကိုရွေးပေးပါပြီးသွားရင်ခဏလေးစောင့်ပေးပါဒါကျွန်တော်ကတွင်းပြီးသားရှိနေလို့ပေါ်လာပါ yes ပဲနှိပ်ပေးလိုက်ပါပြီးသွားရင် next ကိုနှိပ်မယ် language က English ပဲထားမယ် next ပဲနှိပ်သွားပါမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့က C ရဲ့ program နဲ့ပါဒါကတော့ရွေးပေးကြမလို့ပါဘူး default တိုင်းပဲထားတာပါ install ဆိုအောင်နှိပ်ပေးလိုက်ရုံပါပဲဒီအတန်းလေးပြည့်သွားအောင်စောင့်ပေးရပါမယ်2မိနစ်3မိနစ်လောက်တော့စောင့်ပေးရပါမယ်ဒါဆိုလို့ရှိရင်ဒါပြီးသွားပါပြီ finish ဆိုပြီးတော့နှိပ်ပေးလိုက်ပါဒီက Samsung USB driver ပါကျွန်တော်ခုနသွင်းလိုက်တာဒါဆိုရင်ဒါ Samsung ဖုန်းတွေတော့ပါပြီးသွားရင် finish ကိုနှိပ်ပါနှိပ်ပြီးသွားရင်နောက်တစ်ခုသွင်းပါမယ်ဒီတစ်ခုကတော့ကျွန်တော်တို့ဒါဖုန်းတော်တော်များများကိုအကုန်သိပါပဲဒီ driver သွင်းပေးလိုက်ရင်အကုန်သိသွားမှာပါနှစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါမယ်ဖွင့်ပြီးသွားလို့ရှိရင်ဒီမှာ I agree ဆိုပြီးတော့ရေးပေးပါပြီးသွားရင် next ကိုနှိပ်ပါနှိပ်ပြီးသွားလို့ရှိရင်ဒီမှာကျွန်တော် driver ရှိပါတယ်ကျွန်တော်ပထမဆုံး install mdk driver ဆိုပြီးနှိပ်ပါမယ်
ထည့်ပြီးသွားလို့ရှိရင်ကျွန်တော်တို့က64 bit လား32 bit လားရွေးပေးရပါမယ်ဒီမှာကျွန်တော် Windows က64 bit 32 bit ကိုရွေးပြီးတော့သွင်းရပါမယ်ကျွန်တော် Windows 64 bit လား32 bit ကိုဘယ်လိုခွဲလဲသိချင်တယ်ဆိုရင်ကျွန်တော် My computer ကို right click ထောက်မယ်ထောက်ပြီးသွားလို့ရှိရင် property ဆိုတော့နှိပ်လိုက်ပါမယ်ဒီမှာပါ Windows 64 bit 32 bit ဒီမှာကြည့်ရပါမယ်ဒီမှာ system type မှာ64 bit operating system ဆိုပြီးပြပါလိမ့်မယ်ကျွန်တော်ကကိုယ်64 bit ဖြစ်တဲ့အတွက်64 bit ကိုသင်ပါမယ်ပြီးသွားရင် next ကိုနှိပ်ပါဒီလိုမျိုးလေးတက်လာလို့ရှိရင် install this driver software anyway ဆိုပြီးတော့ရွေးပေးရပါမယ်အဲ့လိုလေးတက်လာရင်အဲ့ဒါပဲရွေးပေးပါပြီးသွားရင် finish ကိုနှိပ်ပါပြီးသွားလို့ရှိရင်ကျွန်တော် mdk other driver ဆိုပြီးတော့ထပ်ဝင်ပါပြီးသွားရင် yes ကိုနှိပ်ပါ next ကိုပဲနှိပ်ပါ install this driver ဆိုပြီးတော့ပဲလုပ်ပေးပါပြီးသွားရင် finish ကိုနှိပ်ပါဒါဆိုလို့ရှိရင်ရပါပြီဒီ driver တွေကိုလည်းထပ်သွင်းပေးလို့ရပါတယ် next ကိုပဲနှိပ်ပါခုနလိုမျိုးပဲ install this driver software anyway ပဲရွေးပေးပါပြီးသွားရင် finish ဒါဆိုရင်ရပါပြီဒီ driver သွင်းရင်အကုန်ရပါပြီဒါဒီတစ်ခုနဲ့လည်းအကုန်လုံးပြီးပါတယ်ပြီးသွားလို့ရှိရင်ချက်ချက်ကနှိပ်ပြီးပိတ်လိုက်တော့ရပါပြီဒါဆိုရင်တော့အခုကျွန်တော်ပြခဲ့တာWindows 10မှာ driver ဘယ်လိုသွင်းရလဲဆိုတော့ပြပေးခဲ့တာဖြစ်ပါတယ်